ဒီကစားကြရဟုတ်တယ်အဲ့ဒါကိုပြန်ရအောင်ဒီလိုဆက်ပါအပါရရှင်နာမည်နှစ်ဟာကျွန်တော်တို့ညီညွတ်ရေးနဲ့ခွင့်ပြုတိုးတက်ရေးကိုဥတီဆောင်ရွက်ကြမယ်ဖြစ်ပါတယ်စိန်ခေါ်မှုတွေအခက်အခဲတွေကိုတော့ကျွန်တော်တို့ရေးဆိုင်နေကြရန်တဲ့ပဲဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့နှစ်ဟောင်းကိုပြန်လည်တုံ့တက်ပြီးနှစ်တစ်ခုမင်္ဂလာပေါင်းနဲ့ပြည့်စုံအောင်ကျွန်တော်တို့ကြိုးစားကြဖို
က်ပြီးကျွန်တော်တို့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေအတွက်လည်းကျွန်တော်တို့ပြင်ဆင်ကြရမှာဖြစ်ပါတယ်